2003ခုနှစ်တုန်းကအမေရိကန်နေအီရတ်ကိုဝင်တိုက်ချိန်ကအင်အားနဲ့ဖိပြီးအများဆုံးပြတ်သွားဖို့ရည်ရွယ်ခဲ့တာပါ။အီရတ်နိုင်ငံထဲမှာအစုလိုက်ပြုံလိုက်သေးသေးတဲ့လက်နက်ကြီးတွေရှိနေတယ်။ဒီစစ်ကိုအများဆုံးပွဲပြောင်းအောင်လုပ်ဖို့လိုတယ်လို့အမေရိကန်အရာရှိတွေကပြောခဲ့တာပါ။ဒါပေမဲ့အမေရိကန်တပ်တွေပြန်ရုပ်ဖို့2011ခုနှစ်ကုန်တဲ့အထိအချိန်ကြာသွားခဲ့တဲ့အပြင်သဘုံထားမှုတွေလည်းအဆုံးမသတ်နိုင်သေးပါဘူး။အာဖဂန်မှာတော့ဒီတဲ့တော်ကြာပြီးတာလီဘန်တွေကိုအမေရိကန်တပ်တွေကဆက်တိုက်နေရတော့မှာပဲအခုစီးရီးယားမှာတော့ဓာတုလက်နက်ကြောင့်လူတွေယာနဲ့ချီသေးကြရတယ်ဆိုပြီးအမေရိကန်ကဝင်တိုက်ဖို့ပြင်နေတော့နိုင်ငံသားအတော်များများကစန့်ကျင်နေကြတယ်လို့ဝါရှင်တန်သုတေသနဌာနကဒေးဗစ်ရှန်ကာကဆိုပါတယ် We're war weary we've gone through Iraq ဤတဲ့နဲ့အာဖဂန်မှာတပ်တွေနဲ့ဗဏ္ဍာငွေတွေတုံးချုံခဲ့ပြီးနောက်ပိုင်းကျွန်တော်တို့စစ်ကိုစိတ်ကုန်နေပါပြီနိုင်ငံရေးချပြဿနာတွေမှာဝင်ပါနေမဲ့အစားကိုယ့်ပြည်တွင်စီးပွားရေးပြန်ခိုင်အောင်လုပ်ဖို့ပဲပြည်သူအများစုကလိုလားနေပါတယ်လက်တော်လူလူစစ်တမ်းတွေအရာလဲအမေရိကန်60ရာခိုင်နှုန်းကစီးရီးယားကိုတိုက်ခိုက်ဖို့ဆိုတော့ကိုစန့်ကျင်ပြီး900ရာခိုင်နှုန်းကပဲထောက်ခံပါတယ်။ကင်နီယာပြည်တက်ကတူစစ်တမ်းကောက်ခဲ့တဲ့ပီတာဘရောင်းစ်က Early in Syria they're very much set against အမေရိကန်တပ်ဖွဲ့တွေဆီလွှတ်ရမယ့်ကိစ္စအပြင် cruise ဒုံးကြီးတွေအဝေးဒိန်းလေရင်ဒုံးလက်နက်တွေနဲ့တိုက်ခိုက်တီတာမျိုးကလွဲလို့ကျန်တဲ့အမေရိကန်ကဝင်ပါရမယ့်ကိစ္စတွေအားလုံးကိုလုံးဝနှီးပါစန့်ကျင်နေကြတာပါ။ဗြိတိန်လိုနီးကပ်တဲ့မဟာမိတ်တွေစီကလည်းတင်းမာတဲ့စန့်ကျင်မှုတွေရှိနေပါတယ်။လန်ဒန်ဘီယင်တက်ကတူက James Boyce က There seems to be a sudden rush to war. Syria အစအစိုးရကိုလက်နက်ကြီးတွေနဲ့ဝင်တိုက်ဖို့ပဲလော30ဖြစ်နေတဲ့ပုံပေါက်ပြီးခိုင်လုံတဲ့ကြိုးကြောင်ပြမှုတွေတိတ်မရှိသေးပါဘူး။ Boston Globe သတင်းစာက Brian Banner ကလည်းအီရတ်ကိုဝင်မတိုက်ခင် American နိုင်ငံသားရေးဝန်ကြီး Colin Powell ကုလသမဂ္ဂလုံခြုံရေးကောင်စီမှအသေးစိတ်တင်ပြခဲ့တဲ့ထောက်လှမ်းရေးထောက်ထားတွေဟာမှားယွင်းကြောင်နောက်ပိုင်းမှသိခဲ့ရတယ်လို့ဆိုပါတယ်။ You know in the wake of the Iraq war where Iraq ဝင်တိုက်ပြီးမှဆာဒမ်ဟူစိန်မှာစူလိုက်တည်ကြည်စီမဲ့လက်နက်တွေဓာတုဇီဝလက်နက်နျူကလ িয়ার လက်နက်တွေရှိမနေဘူးဆိုတာပေါ်လာတော့အခုလည်းပဲအမေရိကန်ပေါ်မှာတန်တရားတွေဖြစ်နေကြတာပါ Obama hands off Syria ရေရှည်ဝင်ပါနေခဲ့ရတဲ့စစ်ပွဲတွေထောက်လှမ်းရေးအစီရင်ခံစာတွေပေါ်ရှိနေစေဖြစ်တဲ့ဒီတန်တရားတွေဟာအခုစီးရီးယားပြည်တွင်းစစ်အရေးမှာဘယ်လိုဝင်ဆောင်ရွက်မလဲဆိုတော့အမေရိကန်အစိုးရရဲ့ဆုံးဖြတ်ချက်တွေအပေါ်အရေးမဲကြီးထိုးနေမှာပါပဲခင်ဗျာဟုတ်ဟုတ် War is serious guys